မင်္ဂလာပါရှင်ဒီဘက်တွင်ကထုကြတဲ့မှုခင်းဖြစ်စဉ်တွေကိုတင်ဆက်ပေးနေတဲ့ Crime Reporter အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်အတွင်းမှာဖြစ်ပွားခဲ့တဲ့ထုကြတဲ့မှုခင်းဖြစ်စဉ်တစ်ခုအနည်းငယ်လူမြင်ကွင်းမှာဇနီးမောင်နှံနှစ်ဦးရရရဆတ်ဆတ်တက်ဖြတ်ခံရတဲ့အချောင်းကိုတင်ဆက်ပေးမှာပါဗျာ တောင်ငူမြို့နယ်မှာအိမ်ချမ်းမြေကိစ္စစကားများကြရတာကနေလူမြင်ကွင်းမှာလျှက်စွဲ့ကြွေသေးတဲ့သုတတ်ခံရတာကြောင့်တမတော်အငြိမ်းစားဗိုလ်မှူးနဲ့สนีဖြစ်သူတို့ထိတ်ဆုံးခဲ့ရတဲ့နှောင်းပြိုင်လူတတ်မှုတစ်ခုဒီတပတ်တည်းဖြစ်ခဲ့ပါဗါးအခင်းဖြစ်စဉ်ကတော့ pre-war ਈ လ22ရက်မနက်9:00လောက်ကတောင်ငူမြို့နယ်ကေတုမသိမျိုးတွေမင်းကြီးဆွေရွက်ကမှာဖြစ်ပွားခဲ့ရဆိုပြီးသိရပါတယ်အခင်းဖြစ်တဲ့နေ့မှာအငြိမ်းစားဗိုလ်မှူးสนีမှောက်နှံနဲ့ သမီးဖြစ်သူတို့ဟာမင်းကြီးဆွေရက်ွက်နဲ့ဥယျာဉ်ဝင်တို့သားအဖနေထိုင်တဲ့အိမ်ကိုကားနဲ့တွားခဲ့ပြီးတော့ဥယျာဉ်ဝင်တို့ဆီကနေဝယ်ထားတဲ့အိမ်ချမ်းကြီးကရန်ကိုတတ်တန်းတိုးဖို့မှပုံတင်တဲ့သကောက်ဆိုင်မိတ်တူကိုလာရောက်တောင်းခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့စကားများရန်ဖြစ်ခဲ့ကြတာဆိုပြီးကေတုမတိမျိုးတေနေမြဲရဲစခန်းကတာဝန်ကျရဲအရာရှိတဦးကပြောပါတယ် ဒီလိုမျိုးစကားများကြရတာကနေပြီးတော့နေအင်းဝင်းကနေပြန့်အထွက်မှာဦးရဲဝင်းတို့တာအဖဟာလိုက်လာပြီးလမ်းမေးမှာရှိတဲ့လျှက်ဆက်ကျွေသေးဟောင်းနဲ့ထုနဲ့ရာမှာဇနီးမောင်နှံနဲ့ဦးစလုံဦးကောင်းမောင်ရရှိတဲ့ဒံရရီနဲ့တောင်ကိုဆေုံကြီးမှာသိဆုံးခဲ့ရတာပါ။သမီးဖြစ်သူနဝမရန်းចောင်းသူမလည်းဒံရရီရရှိခဲ့တာကြောင့်စိတ်ကူးသမှုခံယူနေရတယ်ဆိုပြီးသိရပါတယ်။ကျူးလွန်သူတာအဖနှစ်ဦးကိုတော့ရဲစခန်းကဖမ်းဆီးထားကလူတတ်မှုအပြင်းထန်နာကျင်စေမှုပူးပေါင်းကြံစည်မှုတို့နဲ့အမှုဖွင့်ဆက်စစ်နေပါတယ်။သိဆုံးသွားတဲ့ဇနီးမောင်နှံဟာရန်ကုန်တိုင်း စမ်းကြောင်းမျိုးနဲ့မှနေထိုင်တာဖြစ်ပြီးတော့အခင်းဖြစ်ပေါ်တဲ့အချိန်မှာသမိဖြစ်သူနဲ့အတူမိသားစုဝင်၃ဦးလာရောက်ခဲ့တာပါဒီလူသမှုရုတ်တန့်ဆိုင်ဟာလူမှုခွန်ရဲမှပြတ်နှတ်လာပြီးတဲ့နောက်မှာဒီလူမျိုးရဲရဲဆတ်ဆတ်တက်ဖြတ်မှုတွေအပေါ်မှာဝေဖန်မှုတွေရှိခဲ့ပြီးတော့ကျူးလွန်သူတွေကိုထိုက်ထိုက်တန်တန်ပြစ်ဒဏ်ချမှတ်ပေးဖို့အမှတ်ချက်ရေးသားတာတွေလည်းရှိခဲ့ပါတယ်ကျူးလွန်သူသားအဖမှာအသားဖြစ်တဲ့သူဟာ၅၂နှစ်ရှိပြီဖြစ်ပြီးဖခင်ဖြစ်တဲ့သူကတော့၅၆နှစ်အရွယ်ရှိတဲ့ဆိုပြီးလည်းသိရပါတယ် နောက်ထပ်ຫມုပ်ရင်းဖြစ်စဉ်တစ်ခုອື່ນແນ່ກໍໍອ мян ລ້ານມາຊင်းໃຕົມຫມູຜິດບွားພີແລະຕ່າງກາລໍ တပားပြန်လုံတော့မှုပြီးအမျိုးသမီးတအူပါသိသိဆုံးခဲ့ရတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါ။အမြန်လမ်းမကြီးမှာကိုဝိုင်ကားတစ်စီးဟာလမ်းဘေးတဲကိုထိုးချပြီးတန်ကားတော့တပားပြန်လုံတော့မှုကအမျိုးသမီးတအူသိသိဆုံးခဲ့ရတဲ့ဖြစ်စဉ်တစ်ခုဒီတပတ်ထဲမှာဖြစ်ခဲ့ပါရယ်။အဲဒီကားပေါ်မှာတန်ကားတော့တပားနဲ့ခရီးသည်လေးဦးလိုက်ပါလာတာဖြစ်ပြီး February လ15ရက်နေ့ညနေ3နာရီလောက်ကအခင်းဖြစ်ပွားခဲ့ရပါ။နေပြည်တော်မန္တလေးအမြန်လမ်းပိုင်းမိုင်တိုင်289အရောက်မှာကားဟာအရှိန်မထိန်းနိုင်ဘဲနဲ့လမ်းဘေးမြေသားမြောင်းထဲကိုပြုတ်ကျသွားတော့ဒိမ့်မောက် ဖြစ်တာဖြစ်ကြောင်းအ мян လမ်းမကြီးရက်တဖွဲ့ရုံကသတင်းထုတ်ပြန်ပါရတယ်။အဲ့လိုရှင်တိတ်မှတ်မှုကြောင့်လိုက်ပါလာတဲ့တတ်တော်52နှစ်အရွယ်တန်ဃာတော်နဲ့အသက်20နှစ်အရွယ်အမျိုးသမီးတို့ဟာအခင်းဖြစ်တဲ့နေရာမှာပဲထိတ်ဆုံးသွားကြတာပေါ့။အဲ့ဒီကဟာအရှိန်မထိန်းနိုင်ပဲတပတ်လဲပြီးလမ်းမရှင်မြောင်းထဲကိုပြုတ်ကျသွားတာပါ။ရှင်မြောင်းကလည်းရှေးခန်းချောင်းနေတဲ့အတွက်ပို့ပြီးတော့ထိခိုက်သွားတာပေါ့။ဒံရရရတဲ့၃ရောက်ကိုတော့မိတိလာဆေးရုံမှာတင်ထားတယ်။သူတို့ကတော့တိတ်ပြီးစိုးရိမ်စရာမရှိပါဘူးဆိုပြီးအ мян လမ်းမကြီးရက်တဖွဲ့ရုံမှရဲရဲရှီတအုပ်ကပြောပါရတယ်။ရှင်မောင်းကတော့ပေါော်ရုံ လူသိမှုနာကျင်စင်မှုတို့နဲ့ဖန့်စိအမှုဖွင့်ထားပါရယ်အခုနောက်ဆုံးမှုခင်းဖြစ်စဉ်တစ်ခုအနေနဲ့ထိလက်မှတ်65ဆောင်ကိုချက်13ကြော်နဲ့လိန်ရောက်တဲ့အဖွဲကိုမိပြီဆိုတဲ့အကြောင်းတင်ဆက်ပေးတော့ပါပါစကိုင်းတိုင်းတမူးမှာထိလက်မှတ်65ဆောင်ကို13ကြော်နဲ့လိန်ပြီးတော့ရှောင်းချရတဲ့အဖွဲကိုရဲနဲ့ဒေသခံတွေဟာဖမ်းဆီးလိုက်ပါတယ် အဲ့ဒီလိုမျိုးလင်းရောက်တဲ့အဖွဲဟာအိမ့်စိကနဲ့လာရောက်တာဖြစ်ပြီးအမျိုးသား၄ဦးနဲ့အမျိုးသမီး၄ဦးစုစုပေါင်း၈ဦးလို့ပါဝင်ကြောင်းသိရပါတယ်။အဲ့ဒီအဖွဲဟာရန်ကုန်မှနေထိုင်လာလို့သိရပြီးဖေဖော်ဝါရီလ14ရက်ကတမူးမြို့ဆော့ဖွားရက်ကပ်ကအိမ့်တိန်ကိုဝင်ရောက်ပြီးရွှေတင်းကစုအပြင်ပြိပခရီးသွားရမယ်အခွင့်ရင်းတွေလည်းပါဝင်တဲ့ကန်စက်မဲကိုမလုံပေးကထီလက်မှတ်45စောင်ကို103ကြွနဲ့ရောင်းချခဲ့တာဆိုပြီးတမူးလူငယ်ကွန်ရက်အဖွဲဝင်မဲဤတုံကပြောပါတယ်။ဒီလိုမျိုးရောင်းချပြီးတော့၂ရက်အကြာမှာအဲ့ဒီအိမ်ကိုဒုတိယအကြိမ်ရောက်ရှိလာပြီး ကစားမယ့်ဟာပြပခရီးစဉ်မဲပေါက်လို့ခရီးသွားရမှာလို့ပြောခဲ့ပြီးတိန့်တရာကနေ3500အထိတေချာပေါက်မဲ့ထီလက်မှတ်ပါဝင်တဲ့ပါကင်မုံတပုံးကို6တိန့်နဲ့ထပ်မံရောင်းချခဲ့ရပါအဲ့ဒီထီလက်မှတ်ကိုဝယ်ယူမိတဲ့ဒေါ်နှင်းစီဟာပုံကိုမတင်ပါလို့တမူးလုံငယ်ကိုရက်ကိုလာပြောပြီးရဲတပ်ဖွဲ့စီတော့ကရဲရုံရှင်မှာဖောက်ကြည့်တဲ့အခါမှာတော့ထီလက်မှတ်အဆောင်20ကိုတွေ့ရှိခဲ့ကြကြောင်းကရံကရှင်ဒေါ်နှင်းစီကပြောပါရယ်။ဒါကြောင့်ကနေ့ဦးကဝယ်ယူထားတဲ့ထီလက်မှတ်45ဆောင်အပါအဝင်ထီလက်မှတ်65ဆောင်ကိုစုစုပေါင်းချက်100 ကျန်တဲ့လែងရောက်သွားမှန်သိရမှာတော့ရဲတပ်ဖွဲ့နဲ့တမူးလူငယ်ကွန်ရက်တိုင်ပင်ပြီးအဲဒီအဖွဲ့စီကိုဖုံးဆက်ပြီးတော့ထိထပ်ဝဲကျင်တယ်လို့ဖုံးဆက်ခေါ်ရကနေကားနဲ့ရောက်လာတဲ့အချိန်မှာဖန်းဆီးလိုက်တာဆိုပြီးသိရပါတယ်။ဒီအဖွဲ့ကိုတော့တမူးမျိုးမှရဲစခန်းမှာထိမ့်တဲ့ကစစ်စင်းနေတယ်ဆိုပြီးတမူးမျိုးမှရဲစခန်းမူဒူရဲမှုစောထုံးကပြောပါတယ်။ Crime Reporter အစီအစဉ်ကတော့အပတ်စဉ်စနေနေ့တိုင်းမှာတင်ဆက်ပေးနေရပါဗျ။